ဒီဗီဒီယိုမှာတော့ button moves များ button တစ်ခုတွေကိုအသုံးပြုပြီးတော့ multiple comment ကိုဘယ်လို control ရမလဲဆိုတာနဲ့ additional comment types များနဲ့ setting များကိုရှင်းပြသွားမှာဖြစ်ပါတယ်။ list ထဲမှာကြိုက်နေတဲ့ keyboard တစ်ခုကိုရွေးပြီး double click နှိပ်ပါ။ key setting ကိုသွားပါ mode button ကိုနှိပ်ပြီး button တစ်ခုစီကိုဘယ်လို operate လုပ်မလဲဆိုတာကို configure ပြုလုပ်ပါ။ရွေးချယ်နိုင်တဲ့ button modes တွေကတော့ single on off အသုံးများဆုံးမှုဖြစ်ပါတယ်။ button ကိုတစ်ချက်နှိပ်လိုက်ရင် channel ဖွင့်ပေးပြီးနောက်တစ်ချက်ထပ်နှိပ်ရင်ပိတ်ပေးပါတယ်။ demonstrated option ကိုဖွင့်ထားပြီး dimmer နဲ့ချိတ်ဆက်ထားတဲ့မီးလုံးဆိုရင်တော့ကြာဖိထားခြင်းဖြင့်မီးကိုတဖြည်းဖြည်းတောက်ပလာစေခြင်းဒါမှမဟုတ်မှိန်သွားစေနိုင်ပါတယ်။ single on ခလုတ်ကိုနှိပ်တိုင်း on comment တာပို့ပေးပါလိမ့်မယ်။ single off ခလုတ်ကိုနှိပ်တိုင်း off comment တာပို့ပေးပါလိမ့်မယ်။ combination on ခလုတ်နှိပ်တိုင်း comment အမျိုးအစား69ခုအထိလှုပ်ဆောင်ရန်အသုံးပြုပါတယ်။ cutting အပါအဝင် multiple lighting channel နဲ့ unconditional ကိုပါ control ရဲ့စင်များဖန်တီးရမှာအသုံးပြုပါတယ်။ combination off comment 69ခုအထိပို့ပေးပါတယ်။ combination on off တစ်ချက်နှိပ်ရင် on comment 69ခုအထိနောက်တစ်ချက်ထပ်နှိပ်ရင်တူညီတဲ့ comments တွေအတွက် off comment ပို့ပေးပါတယ်။ pressing or releasing off ခလုတ်ကိုဖိထားစဉ် on comment ကိုစတိုက်ပို့ပေးပြီးနှုတ်လိုက်တဲ့အခါ off comment ကိုပို့ပေးပါတယ်။ဒီ mode ကို bear press, door lock button ဒါမှမဟုတ် game motor control အတွက်အသုံးဝင်ပါတယ်။ double click single switch double click လုပ်လိုက်ခြင်းအပြင် function 50အထိလှုပ်ဆောင်စေနိုင်ပါတယ်။တစ်ချက်နှိပ်ရင် on နောက်တစ်ချက်ထပ်နှိပ်ရင် off ကြာဖိထားရင် dimming အတူအလျှော့လှုပ်ဆောင်ပါတယ်။ double click combination switch တစ်ချက်နှိပ်ရင် comment 49ခုအထိ double click လုပ်ရင်အခြား comment 50ခုအထိလှုပ်ဆောင်စေနိုင်ပါတယ်။အကယ်၍ button mode က combination ဒါမှမဟုတ် double click ဖြစ်ပါက default အဖြစ် comment slot 5ခုကိုတင်တွေ့ရပါလိမ့်မယ်။ comment အရေအတွက်ကို hardware နဲ့ button mode ပေါ်မူတည်ပြီးတော့တစ်ခုကနေခွင့်ပြုတဲ့အများဆုံးအရေအတွက်အထိကိုတိုးနိုင်ပါတယ်။ဥပမာတစ်ခုကြည့်အောင်။ဒုတိယခလုတ်ကို welcome ဆင်းအဖြစ်တတိယခလုတ်ကိုကိုယ်ပိုင်ဆင်းအဖြစ် double click နဲ့သတ်မှတ်ခြင်းနဲ့ဆိုပါစို့။ welcome ဆင်းက air နဲ့ kitchen ကမီးအားလုံးကိုဖွင့်ပေးမှာဖြစ်ပါတယ်။ဒီမှာတော့ kitchen ကမီးအားလုံးကိုတစ်ချက်နှိပ်ရုံနဲ့ဖွင့်စေဖို့ comment တွေစီစဉ်ထားပါတယ်။ကိုယ်ပိုင်ဆင်းကတော့ air နဲ့ kitchen ကမီးအားလုံးကိုတစ်ချက်နှိပ်ရုံနဲ့ပိတ်ပေးမှာဖြစ်ပါတယ်။ကိုယ်ပိုင်ခလုတ်ကို double click လုပ်လိုက်ရင်တော့တအိမ်လုံးကမီးအားလုံးကိုပိတ်ပေးမှာဖြစ်ပါတယ်။ဒါကြောင့် double click ကိုရွေးပြီး comment တွေကိုစာပြီးတော့ရိုက်ထည့်ရပါမယ်။ module တစ်ခုစီထဲက channel အားလုံးကိုပိတ်ချင်ရင် broadcast channel comment အမျိုးအစားကိုအသုံးပြုနိုင်ပါတယ်။ပြီးရင်သင် project ထဲက dimmer နဲ့ relay အားလုံးရဲ့ subnet ID နဲ့ device ID ကိုထည့်သွင်းပါ intensity ကို 0% အဖြစ်သတ်မှတ်ပါမီးအားလုံးအလိုလျောက်ပိတ်မသွားခင်အိမ်ကထွက်ဖို့အချိန်လုံလောက်အောင် running time ကို10မိနစ်အထိသတ်မှတ်ထားနိုင်ပါတယ်။ mode linking ဒီ function က combination သို့မဟုတ် double click mode များမှာ button များအကြား LED status ကိုချိတ်ဆက်ပေးပါတယ်။ button တစ်ခု activate လုပ်လိုက်တဲ့အခါအခြားချိတ်ဆက်ထားတဲ့ button တွေရဲ့ LED တွေကသူတို့ရဲ့ off status ကိုပြောင်းသွားပါလိမ့်မယ်။ off status ကအရာအမျိုးမျိုးဖြစ်နိုင်ပါတယ်။ LED statusဒီမှာ LED feedback ကိုဖွင့်ပိတ်လုပ်နိုင်ပါတယ်။ဖွင့်ထားရင်တော့ LED ကထိုခလုံးနဲ့ချိတ်ထားတဲ့ relay သို့မဟုတ် dimmer channel ရဲ့ on off status ကိုပြပေးပါလိမ့်မယ်။